အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BC Computer Online Training အမိဖြစ်ဆိုပါတယ်ကျွန်တော်ဒီကမျှဝေပေးတော့မယ့်အကြောင်းအရာကြတော့ကျွန်တော်တို့ Vid Clipper လို့ခေါ်တဲ့ Video Editing Software အသုံးပြုနည်းသင်ခန်းစာဒုတိယပိုင်းကိုမျှဝေပေးမှာဖြစ်ပါတယ်အဲ့တော့ဒီဒုတိယပိုင်းမှာကြတော့ကျွန်တော်တို့ကဒီဘက်မှာရှိနေတဲ့ Text Special Effect Transition Filter နောက်ပြီးတော့ကျွန်တော်တို့ Overlay Animation နဲ့ Music ဆိုတဲ့ဒီအပိုင်းလေးတွေကိုကျွန်တော်တို့မျှဝေပေးတော့မှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာတော့ကျွန်တော်တို့ကသူ့ကိုတည်းမျှဝေပေးတယ်ဆိုတော့ကျွန်တော်တို့အပြီးပေါ့နော်ဒုတိယပိုင်းတစ်ပိုင်းအနေနဲ့ပဲကျွန်တော်တို့အပြီးဆုံးသက်ပြီးပြောမှာဖြစ်ပါတယ်အဲ့တော့ဒီမှာတော့ကျွန်တော်တို့ကလုံဆောင်ချက်တွေကအများကြီးမရှိဘူးအဓိကတော့ကျွန်တော်တို့ video editing နဲ့ပတ်သက်ပြီးအခြေခံတဲ့သဘောတရားလောက်ရှိတယ်ဆိုရင်ဒါလေးတွေကအသုံးပြုရတာလွယ်မှာဖြစ်ပါတယ်အဲ့တော့ဒီပေါ်အကြောင်းအရာတွေကကြတော့ကျွန်တော်တို့က transition တို့ဘာလို့တော့ဒါတွေကကျွန်တော်တို့ internet တွေတော့ရှိဖို့လိုတယ်ဗျာနော်ဒီမှာဆိုရင်ကျွန်တော်တို့ filter တို့ဘာလို့ကတော့သူကဒီမှာတစ်ခါတည်းပေါ်နေဒါလေးတွေကလည်းပဲကျွန်တော်တို့ကဒီထဲမှာထင်ပဲ filter effect တွေကိုကျွန်တော်တို့ဒီမှာ download ဆွဲပေးဖို့လိုတယ်ဒီ download သင်္ကေတလေးတွေပါတယ်နော်ဒီမှာ overlay ဆိုလို့ရှိရင်လည်း overlay နဲ့ပတ်သက်တဲ့ဟာဒါတွေကအကုန်လုံးကျွန်တော်တို့က download ဆွဲသုံးအောင်မှာဖြစ်ပါတယ် animation ဆိုလည်း download ဆွဲသုံးတယ်ပေါ့ဗျာနော်ဒါဆိုရင်ကျွန်တော်က music ကကြတော့နောက်ခံတေဂီတာအနေနဲ့ထည့်တာဖြစ်ပါတယ်နောက်ကတေဂီတာဆိုတဲ့နေရာမှာသူကအတူလေးတွေပေါ့ဗျာအတူလေးတွေဆိုတာကျွန်တော်တို့ကအတန်မျိုးစုံရှိနိုင်တယ်တချို့ဟာတွေရော natural နဲ့ပတ်သက်တဲ့ဟာလေးတွေဒါကြတော့ music ပေါ့ဗျာဒီဘက်ကဆိုရင်တော့ကျွန်တော်တို့က sound effect ဆိုလဲ sound effect နဲ့ပတ်သက်တဲ့ဟာလေးတွေအမျိုးစုံရှိလိုက်မယ်ဒီရုပ်ရှင်ထဲမှာပါဝင်တဲ့ဒီမှာလေတိုက်တဲ့လေတိုးတဲ့အတန်တို့ဒါမှမဟုတ်ကျွန်တော်တို့က brain box မှန်ကွဲသွားတဲ့အတန်မျိုးတွေစသဖြင့်အဲ့လိုမျိုးအတန်မျိုးတွေဆိုလဲကျွန်တော်ဒီမှာလိုက်ရှာပြီးတော့ကျွန်တော်တို့ download ဆွဲပြီးတော့အသုံးပြုလို့ရမှာဖြစ်ပါတယ်Okay အဲ့ဒီကကြတော့ကျွန်တော်တို့ကဒီနေရာမှာ test ဒါမှမဟုတ်ကျွန်တော်က special effect transition တခုခုကြက်တာကိုနှိပ်သုံးလို့ရတယ်နော်အဲ့တော့ဒီဟာကိုအသုံးပြုဖို့ဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုနေရာတွေမှာအသုံးပြုလို့ရလဲဆိုရင်တခုခုပေါ့ဗျာနော်ကျွန်တော်ဒီနေရာကိုထားလိုက်သူ့ရဲ့ဒီ timeline ကိုကျွန်တော်ဒီဘက်ကိုရွှေ့လိုက်နော်ဒီမှာသွားထားလိုက်တာနဲ့ဒီဘက်နဲ့တည်းမှာသူကဒီမှာပေါ်လာလိုက်သူ့ရဲ့ area ကိုလည်းကျွန်တော်တို့ကဒီနေရာမှာပေါင်းအကျဉ်းကျယ်လိုအပ်တယ်လို့ကျွန်တော်တို့အကျဉ်းကျယ်ထားလို့ရတယ်ဒီဘက်ကတော့နည်းနည်းလေးကျင်းသွားတာပေါ့ဗျာနော်ပြီးတော့ကျွန်တော်ဒီအောက်တန်းမှာလည်း scope bar တွေရှိတယ် vertical scope bar horizontal scope bar ပေါ့နော်ဒီမှာ scope bar နှစ်ခုနဲ့ကျွန်တော်တို့ပေါ်တက်အောင်စင်းတွေဘေးပညာကျွန်တော်တို့ရွှေ့ပြီးသုံးလို့ရမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီမှာမပေါ်ဘူးဆိုလို့ရှိရင်ဥပမာဒီမှာမပေါ်ဘူးဆိုရင်ဒီနေရာမှာလည်းကျွန်တော်တို့က edit order နဲ့ e နဲ့ကိုသွားနှိပ်လိုက်လို့ရှိရင်လည်းကျွန်တော်တို့အခုလိုပုံစံမျိုးနဲ့ပေါ်လာမှာဖြစ်ပါတယ်ဒါဒီမှာတွေကတော့ undo redo ပေါ့ဗျာနော်ဒီအောက်လေးကိုကျွန်တော်နောက်မှပြောတော့မယ်ဒီပေါ်ဟာကိုကျွန်တော်တို့ကြည့်ကြည့်ကြအောင်နော်အဲ့တော့ဒီနေရာမှာဆိုကျွန်တော်တို့က video ရှိတယ်နောက်ပြီးတော့ကျွန်တော်တို့ color mix ရှိတယ် beauty ရှိမယ်နောက်ပြီးတော့ကျွန်တော်တို့က dynamic color color key ပေါ့ဗျာ color key နဲ့ကျွန်တော်တို့ audio ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ video ရဲ့ကြတော့ကျွန်တော်တို့ကဒီလက်ရှိဒီ video ရဲ့ speed ပေါ့ speed ဒါကတော့ပုံမှန် normal အတိုင်းပဲရှိတယ်ဒါမှမှကျွန်တော်တို့က video နည်းနည်းအမြန်ညနာနှေးညနာဆိုကျွန်တော်ဒီနေရာမှာ speed ကိုသွားပြီးတော့အခုလိုချိန်လို့ရမှာဖြစ်ပါတယ်ဒီအောက်ခြေကိုကြည့်လိုက်ဗျာနော်Okay အဲ့တော့ကျွန်တော်တို့ဒါပုံမှန်တိုင်းပြန်ပြီးတော့ထားလိုက်မယ်ဗျာနော်ဒီတိုင်းပဲထားလိုက်မယ်အဲ့တော့ကျွန်တော်တို့ကဒီမှာလိုချင်တဲ့အနေအထားမျိုးကိုဒီနေရာမှာသွားပြီးတော့ကျွန်တော်တို့ရွှေ့လို့ရတယ်ပြီးတဲ့အခါကျတော့ကျွန်တော်ဒီအောင်ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒါ flip ကကြတော့ကျွန်တော်တို့ကဘေးဘက်ညာလှည့်လို့ရတယ်ဟိုဘက်ဒီဘက်ဒါဘေးဘက်ညာလှည့်ဒါကြတော့ကျွန်တော်တို့ rotate ခေါ်မယ်ဒီကောင်ကြတော့ကျွန်တော်တို့ flip ပေါ့လူဆိုလို့ရှိရင်ကျွန်တော်တို့ကဓာတ်ပုံဆိုရင်အဲ့ဒါဘယ်နဲ့ညာနဲ့လှည့်တယ်ဒါနဲ့ကြတော့အပေါ်နဲ့အောက်နဲ့ကျွန်တော်တို့လှည့်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ flip 90ဒီဂရီဆိုတာအပေါ်နဲ့အောက်နဲ့ကျွန်တော်တို့ဖြစ်သွားလိမ့်မယ်ဘက်ချလည်းကျွန်တော်တို့အပေါ်နဲ့အောက်နဲ့လိုအပ်သလိုလိုက်လှည့်လို့ရတယ်ဒီဘက်ကလှည့်ခြင်းလည်းလှည့်လို့ရတယ်ဗျာနော်ကိုကြိုက်နေတဲ့တဲ့ပုံစံမျိုးကျွန်တော်တို့သွားပြီးတော့လှည့်သုံးလို့ရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်တို့ကဒါဘေးအပေါ်နဲ့အောက်ဟိုဘက်ဒီဘက်ကိုကျွန်တော်တို့ကချိန်ပလိုက်တာဖြစ်ပါတယ်ဒီလိုဆိုရင်တော့ကျွန်တော်တို့ကဒါအပေါ်နဲ့အောက်နဲ့ချိန်တာပေါ့ဗျာနော်โอเคနော်နောက်ဒီဟာကိုကြတော့ကျွန်တော်တို့က rotate ဒီလိုမျိုးလှည့်တာမျိုးမဟုတ်ဘဲနဲ့ကိုပေါ့လိုချင်တဲ့လောက် scale အနေဒါမျိုးသွားလှည့်ခြင်းတော့ကျွန်တော်ဒီပုံစံမျိုးနဲ့ဖြစ်ဖြစ်ရင်လှည့်လို့ရမှာဖြစ်ပါတယ်အောက်ဒီအောက်ကကြတော့ကျွန်တော်တို့က scale ကကြတော့ဘာတွေကိုလုံးတလဲလို့ဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာသူ့ကိုကျွန်တော်တို့အချင်း zoom လုပ်တာပေါ့ဗျာနော် zoom အောင်လုပ်ခြင်းနဲ့ဆိုကျွန်တော်ဒီနေရာပြီးတော့ scale ရပြီးတော့ကျွန်တော်တို့အချင်းကျယ်ကိုလိုအပ်တယ်လို့ကျွန်တော်တို့ကဆွဲပြီးတော့အချင်းကျယ်လုပ်လို့ရမှာဖြစ်ပါတယ် zoom ပုံစံမျိုးလုပ်တာပေါ့ဗျာနော်နောက်တစ်ခုကကြတော့ color mix မှာလည်းပဲကျွန်တော်တို့ကဒီ video ကိုလိုချင်တဲ့ color တွေကျွန်တော်ဒီနေရာမှာသွားချိန်လို့ရဒါဆိုကျွန်တော်တို့ကမှောင်သွားတာမျိုးပေါ့နော် contrast ကိုကျွန်တော်တို့ကအလဲမှောင်ထားတာဖြစ်ပါတယ်ဒါကြတော့ကျွန်တော်က saturation မှာဆိုရင်တော့ကျွန်တော်က color တွေကဒါဆိုကျွန်တော်ကပို့ပြီးတော့တောက်လာတာမျိုးတွေ့ရလည်းမှာဖြစ်ပါတယ်အဲဒါကျွန်တော်က brightness ဒါဆိုကျွန်တော်ကအလင်းကိုတင်လို့ရတယ် short လို့ရတယ်ဒါကြတော့ကျွန်တော်က RGB color သုံးမျိုးပေါ့နော် red ရယ် green ရယ် blue ရယ်ဆိုတဲ့ RGB color သုံးမျိုးကိုပုံပေါင်းလိုက်ပြီးတော့စိတ်ကြိုက်ချိန်ပြီးတာဖြစ်ပါတယ်ဒါဆိုရင်တော့ sharpen ကြတော့ကျွန်တော်ကပို့ပြီးတော့ထင်ရှားသွားတယ်ဆိုရင်ပဲကျွန်တော်နည်းနည်းလေးပေါ့နော်ကြောက်ကလေးတွေပုံစံမျိုးတွေကိုဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်က depth connector ဒါလိုက်ပြီးတော့ချိန်ကြည့်ပေါ့ဗျာနော်ကိုပေါ့လိုရတဲ့ပုံစံမျိုးချိန်လို့ရတယ်
လူကြီးမှလည်းအတူတူပဲဖြစ်ပါတယ်နော်ဒီမှာလည်းပဲကိုပါလိုအပ်သလိုဒီဗီဒီယိုရဲ့ကာလာကိုချိန်ကြည့်လို့ရတယ်တိုက်ထားပြီးသားဗီဒီယိုတကယ်လို့ကျွန်တော်ကလူရဲ့ပုံတွေပါတယ်ဆိုတော့လူရဲ့မျက်နှာကိုပါကျွန်တော်ကဒီနေရာမှာတိုက်ပြီးတော့ချိန်ကြည့်လို့ရမှာဖြစ်ပါတယ်ဒါကြတော့ကျွန်တော်က eye zoom ဆိုတာတကယ်လို့ဟိုကလူရဲ့မျက်နှာကြည့်တယ်ဆိုတော့မျက်လုံးတွေပါတယ်နေတောက်ပြီးတော့ဆောင်းသွားထားရင်ဒီနေရာထားလို့ရမယ်ဒီမှာကိုကြိုက်နေတဲ့တာလိုက်ပြီးတော့ကြည့်ပြန်နော်ဒီမှာအများကြီးရှိပါသေးတယ်နော်ဒီမှာကျွန်တော်ဒီကာလာကီကင်းပေါ့နော်ကာလာကင်းဆိုတာကျွန်တော်တို့ကပို့ထားခြင်းတဲ့ကာလာတစ်ခုခုပေါ့ဒီမှာ down arrow ကိုသွားနှိပ်လိုက်ပြီးတော့ကျွန်တော်တို့ကဒီရောင်လေးကိုကြိုက်တယ်ဆိုဒီရောင်ထားလိုက်ပြီဒီမှာ eye dropper key ကိုနှိပ်လိုက်လို့ရတယ်နော်ထားပြောရလို့ရှိရင်ကျွန်တော်တို့ကဒီမှာရွေးချင်တဲ့ကာလာတစ်ခုခုဒီမှာသွားထည့်လိုက်လို့ရှိရင်အခုလိုပုံစံမျိုးနဲ့ကြောင်းသွားတာကိုတွေ့ရမှာဖြစ်ပါတယ်နော်နောက်တစ်ခုကကျတော့ကျွန်တော်ဒီအောက်ထဲကိုပဲသွားကြည့်လိုက်မယ်ဒီအောက်ထဲမှာတော့အဓိကကြာရတဲ့အကြောင်းအရာတွေကိုကျွန်တော်ပြောပြပေးမယ်နော်ဒါဆိုကျွန်တော်က undo video ကတည်ထားပေးတာဒါကကျတော့ကျွန်တော်က split လုပ်ပြီးတဲ့အခါကျရင်တက်ထုတ်ပြလိုက်ချင်တာမျိုးပေါ့နော်ဒီမှာ split လုပ်တယ်ဆိုရင်ကကြီးနေရာလေးကိုကျွန်တော်နှိပ်လိုက်ဒါဆိုတစ်ပိုင်းကြီးကွဲသွားလိုက်အဲ့တော့ကျွန်တော်ကရှေ့ပိုင်းကိုပြတ်လို့ကျင်တယ်ဆိုဒီမှာ delete သွားလိုက်ရင်ကျွန်တော်ကရှေ့ပိုင်းကပြတ်သွားမှာဖြစ်ပါတယ်သူ့ရဲ့ undo shortcut key ကတော့ကျွန်တော် control z ပဲဖြစ်ပါနော် control z ဖြစ်တယ်ဒါကြတော့ကျွန်တော်ကခုနကပိုင်းနဲ့ split ဖြစ်တယ်ဒါကြတော့ကျွန်တော်က cross ကြတော့ကျွန်တော်ကဗီဒီယိုကိုလိုချင်တဲ့ပုံစံမျိုးပေါ့နော်ပြန်ပြီးတော့ကျွန်တော်တို့ကframe ကြီးနေတယ်ဆိုလို့ကျွန်တော်ပြတ်သေးခြင်းတယ်ဆိုကျွန်တော်အခုလိုမျိုးကျွန်တော်က cross လုပ်ပြီးတော့အကျဉ်းနေတာပေါ့နော်ကိုလိုချင်တဲ့ပုံစံမျိုးကိုအကြီးသေးတို့လုပ်လို့ရမှာဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်တို့ဘက်ဆိုရင် zoom ရှိမယ်ဒါဆိုရင်ကျွန်တော်ကဒါ Moses ကြတော့ကျွန်တော်ကဗလားလောက်တာမျိုးပြောတာဖြစ်ပါတယ်ဗီဒီယိုဝါကျင်တာမျိုးပါညာဆိုကျွန်တော်ကအဲ့ဒီတိုင်းသွားပြီးတော့လုပ်လို့ရမှာဖြစ်ပါတယ်ဝါကျင်တဲ့ပုံစံမျိုးပေါ့နော်ဒါဆိုကျွန်တော်ကကိုဝါကျင်တဲ့ပုံစံအနေထားကိုတော့ဒီမှာသွားပြီးတော့ချိန်ကြည့်လို့ရမှာဖြစ်ပါတယ် Moses ဗလားပေါ့ဗျာနော်ဒီလိုမျိုးသုံးလို့တာဖြစ်ပါတယ် cancel လုပ်လိုက်မယ်နော်အခုကကျတော့ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်ကဒါ freeze frame ဆိုတာကဒီ frame ကိုကျွန်တော်က screenshot ရိုက်တဲ့ပုံစံမျိုး freeze လုပ်လိုက်တာမျိုးဖြစ်ပါတယ်ဒါကြတော့ကျွန်တော်က lens video ရဲ့အရှိအကွာဝေးနေတာကိုကျွန်တော်ကချိန်ရင် lens နဲ့သွားပြီးတော့ချိန်ကြည့်လို့ရတယ်ဒါကြတော့ကျွန်တော်က record ထပ်ဖန်လို့ရတယ်ဒီ record ထပ်ဖန်တယ်ဆိုတာကတော်တော်ဆက်ဆက်ဒီ video ထဲမှာကျွန်တော်ကထပ်ပြီးတန်ထည့်တာမျိုးပေါ့နော်video ကိုကျွန်တော်က recording chart software တခုနဲ့လုပ်ထားတယ်ဆိုတော့record လုပ်တဲ့အချိန်မှာကျွန်တော်တို့ဗီဒီယိုထဲမှာအတန်မပါဘူးဒီတိုင်းရုပ်ကြည့်ပဲလိုက်ပြထားတယ်ဒီတဲ့အခါကျမှကျွန်တော်ကအဲ့ဗီဒီယိုထပ်ပြီးတော့အတန်ထပ်ထည့်တာမျိုးပေါ့နော် record ထပ်လုပ်ထည့်တယ်ဒီထဲမှာကျွန်တော်တို့ပြောချင်တဲ့အကြောင်းအရာကိုထပ်ထည့်ခြင်းနဲ့ဆို record ထည့်လို့ရမှာဖြစ်ပါတယ်ကြရဆိုကျွန်တော်ကဒီဘက်မှာတော့တော်တော်လေးစုံသွားခဲ့ပြီပေါ့ဗျာနော်ဒီအောက်ထဲမှာတော့ကျွန်တော်ကဒီဘက်ကတိုင်းလိုင်းနေရတော့စာဆိုလို့ရှိရင်ကျွန်တော်ကဒီနေရာဝင်လာလိုက်မယ်တကယ်လို့ကျွန်တော်တို့ကဒီပေါ်မှာဓာတ်ပုံတွေပါတွေကိုထည့်သုံးမယ်ဆိုရင်တော့ဓာတ်ပုံရအောက်ကရှင်းထည့်ခြင်းနဲ့ဆိုကျွန်တော်ဒီနေရာမှာ music ကတည်တံ့တလိုင်းသွားမယ်ဒီမှာ record ဆိုလို့ရှိရင် record တိုင်းလိုင်းရ record တိုင်းလိုင်းအနေနဲ့ကျွန်တော်တို့တည်တံ့သွားမှာဖြစ်ပါတယ်ဒီဘက်ကကျွန်တော်တို့ loss ချတာတို့ဘာလို့တော့ဒီဘာကိုကျွန်တော်ကထပ်ပြီးတော့ဘာမှမပြုတ်ပြသေးချင်ဘူးဆိုရင်ကျွန်တော်တို့က lock ပိတ်ထားလို့ရတယ်တကယ်လို့ကျွန်တော်က hide ထားခြင်းနဲ့ဆိုရင်လည်းကျွန်တော်ကဒီမှာ hide track ဆိုတာနေထားလိုက်ရင်သူကဒါပျောက်သွားမှာဖြစ်ပါတယ်နော်ပျောက်ထားခြင်းကျွန်တော်က hide track ကိုပျောက်လို့ရတယ်ပြီးတော့ဒီဗီဒီယိုထဲမှာကျွန်တော်ကရုပ်ကောအတန်ကိုတွဲတဲ့ပါနေတာပေါ့နော်အဲ့ဒါကိုမှကျွန်တော်တို့ကရုပ်ကိုပဲတည်တံ့သွားပြီးတော့အတန်ကိုဖျောက်ထားခြင်းနဲ့ဆိုကျွန်တော်ဒီမှာသွားပြီးတော့ mute လုပ်ထားမယ်ဆိုလည်းလုပ်ထားလို့ရမှာဖြစ်ပါတယ်ဒီဘက်မှာတော့ကျွန်တော်တို့က frame size တွေပေါ့နော်ဒါကြတော့ကျွန်တော်က16:9ဆိုတာကဒီလို16အပေါ်နဲ့အောက်နဲ့ကြတော့9ပေါ့နော်16:9 size ကိုကျွန်တော်တို့ထားတာဖြစ်ပါတယ်ဒါကွန်ပျူတာထဲမှာကြည့်မယ်ဆိုအဆင်ပြေတဲ့ view နေတာပေါ့ဘယ်လိုကျွန်တော်ဖုန်းထဲမှာဆို96ထားလို့ရတယ်ဒါဆိုကျွန်တော်ကနည်းနည်းသေးမယ်ဆို43 size ပေါ့နော်34 size စသဖြင့်ကျွန်တော်လိုချင်တဲ့ size အနေထားကိုဗီဒီယိုရဲ့အနေထားကိုကြိုက်တယ်လို့ချိုးလို့ရမှာဖြစ်ပါတယ်အဲ့တော့ဒါကကျတော့ဗီဒီယို site ချိုးတဲ့နေရာဖြစ်ပါတယ်နောက်ဒီဘက်မှာတော့ကျွန်တော်တို့ကအတန်နေပါညာတိုးကျပေါ့နော်စသဖြင့်ဒီအတန်တော့ကျွန်တော်တို့အစုံထုံးတက်လာတာဖြစ်ပါတယ်အဲ့တော့သူ့ဗီဒီယိုရဲ့အတန်နေပါတွေကျွန်တော်တို့ချက်ထားခြင်းနဲ့ဆိုလည်းချက်ထားလို့ရမှာဖြစ်ပါတယ်ဒီကတော့ကျွန်တော်တို့ကဒီကိုလိုချင်တဲ့အနေထားပေါ့ဗျာနော်ဗီဒီယိုရဲ့ကျွန်တော် resolution အနေထားမျိုးဗီဒီယိုရုပ်ထွက်အနေထားပါညာပေါ့အကောင်းမကောင်းကျွန်တော်တို့ကဒီမှာလဲသွားပြီးတော့ချိန်ကြည့်လို့ရမှာဖြစ်ပါတယ်ပြီးသွားပြီဆိုတော့ကျွန်တော်ကဒီဘက်က export ပေါ့နော် export ကိုသွားနှိပ်ပြီးသွားရင်ကျွန်တော်တို့ကလိုချင်တဲ့ပုံစံမျိုးကိုဒါထုတ်လို့ရမှာဖြစ်ပါတယ်ဒါရှေ့ပိုင်းအပိုင်းတင်မှာလည်းကျွန်တော်ပြောထားပြီးသားပါနော် audio နဲ့ပတ်သက်ပြီးလို့ရှိရင် audio ကကျွန်တော်တို့ MP3 ရှိတယ် AAC ရှိတယ်ဒီကတော့ MP3 ပေါ့နော်နောက်ခံ Digita ကျွန်တော် MP3 နဲ့အသုံးပြုတာဖြစ်ပါတယ်ဒီမှာဆိုကျွန်တော်က video နဲ့ audio ကတွဲထားပြီးသားပဲနော်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ audio တည်တဲ့သူ့ရဲ့ resolution ကိုကျွန်တော်တို့ကhigh quality ပေါ့နော် quality ကိုကျွန်တော်ကလိုချင်လို့လည်းပြပြီးတော့အနေအမြင့်နဲ့ထားလို့ရတယ်ဗီဒီယိုလည်းပဲဗီဒီယိုကျွန်တော်တို့ quality အနေအမြင့်ချက်တယ်လို့ထားလို့ရမှာဖြစ်ပါတယ်အဲ့ဒါပြီးဆိုရင်တော့ကျွန်တော်တို့ setting မှာလည်းတွက်ချိန်လို့ရတယ်เนาะကြိုက်ပြီဆိုကျွန်တော်တို့က export ဆိုနေလိုက်ရင် MP4 file နဲ့ကျွန်တော်တို့ file ကိုသိမ်းပေးသွားမှာဖြစ်ပါတယ်။ကြရစဉ်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ဗီဒီယိုလေးကိုသုံးသပ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832121ခွန်တေကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတစင်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ။
Facebook Page Messenger ဆက်သွယ်လို့ရဆိုရင်တော့ PC Computer Online Training ဆိုတဲ့ပေးရမည်တစ်ချက်ဆက်သွယ်သုံးသပ်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Collect bye bye